ကျွန်တော်အခုကျွန်တော်ငယ်ငယ်ကနာမည်ကြီးခဲ့တဲ့အရန်လူကြိုက်များခဲ့တဲ့သချင်းတစ်ပုဒ်တီးပြမယ်ပေါ့နော်ကျွန်တော်ကတော့ငယ်ငယ်ကအချင်းလေးကိုနွားသချင်းလို့ခေါ်ရတယ်ဆိုတော့ကျွန်တော်တက်တူရွယ်လူတွေတော်တော်များများတော့ဒီသချင်းလေးတီးကြမှာပါသချင်းလေးနားထောင်ပြီးတော့အဲ့ချိန်ကနွားဖြစ်ခဲ့တဲ့သူတွေရှိရင်လေ comment လေးတွေပေးခဲ့ကြပါရောက်တော့ပါဘူး